ကရင်ပြည်နယ်မြောက်ရီမြို့တင်ငန်းညီနောင်ရှိချင်းမြန်တက်ရင်ခမရ355အားကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နှင့်ပြည်သူ့ကာကွယ်ရေးတပ်ပူးပေါင်းတပ်ထိုးစစ်ဆင်တိုက်ခိုက်နေပြီးအကြမ်းဖက်ဗမာစစ်ကောင်စီကနေချောင်းနှင့်လက်နက်ကြီးအသုံးပြု၍ခုခံနေသည်ခမရ355ကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နှင့်ပြည်သူ့ကာကွယ်ရေးတပ်ပူးပေါင်းတပ်ကယနေ့မတ်လ9ရက်နေ့လယ်12နာရီခန့်တွင်စတင်တိုက်ခိုက်ခဲ့ခြင်းဖြစ်သည်အကြမ်းဖက်ဗမာစစ်တပ်ကလက်နက်ကြီးနဲ့လေကြောင်းကိုအဓိကသုံးနေတာရဲဘော်ပူးပေါင်းတပ်တွေကတော့ချတာပဲဟုဒေသခံတဦးကပြောသည်။အကြမ်းဖက်ဗမာစစ်ကောင်စီသည်ညနေ3နာရီခန့်မှစ၍ဂျက်ဖိုက်တာဖြင့်လာရောက်တိုက်ခိုက်ခဲ့ပြီးညနေ4နာရီခွဲခန့်တွင်တိုက်ခိုက်ရေးရဟတ်ယာဉ်ဖြင့်ပစ်ခတ်သွားကြောင်းသတင်းရရှိသည်။အကြမ်းဖက်ဗမာစစ်ကောင်စီ၏ပစ်ခတ်မှုကြောင့်အရဲသား3ဦးထက်မနည်းဒဏ်ရာရကတဦးသေဆုံးသွားကြောင်းဒေသခံများကပြောသည်။သို့သောအသေးစိတ်အတည်ပြုနိုင်ခြင်းမရှိသေးပေထို့အပြင်ယနေ့ညနေပိုင်းတွင်အကြမ်းဖက်ဗမာစစ်ကောင်စီကလက်နက်ကြီးနှင့်နေကြောင်းအုံပြု၍တိုက်ခိုက်နေကြောင်းသတင်းရရှိသည်ခမရ355ကိုအပီးသိမ်းပိုက်နိုင်ရန်ကရင်အမျိုးသားအစည်းအရုံးကအမိန့်ပေးထားသောကြောင့်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နှင့်ပြည်သူ့ကာကွယ်ရေးတပ်များကလာရောက်တိုက်ခိုက်နေခြင်းဟုအကြမ်းဖက်ဗမာစစ်ကောင်စီလက်အောက်ခံလူမှုကွန်ရက်စာမျက်နှာများ၌ရေးသားနေကြသည်တိုက်ပွဲနှင့်ပတ်သက်၍တော်လန်ရေးအင်အားစုများကသတင်းထုတ်ပြန်ခြင်းမရှိသေးပေခမရ355သည်ပြီးခဲ့သည့်ဇန်နဝါရီ29ရက်ကလည်းတိုက်ခိုက်ခံခဲ့ရသေးသည်အကြမ်းဖက်ဗမာစစ်ကောင်စီ၏ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ကော့ဘရာစစ်ကြောင်းပြည်သူ့ကာကွယ်ရေးတပ်ပူးပေါင်းတပ်ဖွဲ့များကပစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်သည့်ထိုတိုက်ခိုက်မှုအတွင်၄ဦးထပ်မင်းဲသေဆုံးခဲ့သည်မြောက်ရီမြို့အာရှလန်းရှိတင်ငန်းညီနောင်တွင်အကြမ်းဖက်စစ်ကောင်စီတပ်ကလက်နက်ကြီးများဖြင့်ပစ်ခတ်ရာပြည်သူတဦးသေဆုံးခဲ့ကြောင်းဒေသပြည်သူများကမတ်လ9ရက်နေ့နံနက်10နာရီခန့်ကစတင်ကမြောက်ရီမြို့အာရှလန်းရှိအကြမ်းဖက်စစ်တပ်၏ခလာယနှင့်ရ85တပ်ရင်းကတင်ငန်းညီနောင်ဘက်ကိုလက်နက်ကြီးများဖြင့်ပစ်ခတ်ခြင်းကြောင့်ပြည်သူတဦးသေဆုံးကနေအိမ်များထိခိုက်ပျက်စီးခဲ့ကြောင်းသိရသည်ဒီနေ့မြောက်ရီမြို့တင်ငန်းညီနောင်ဘက်မှမနက်7နာရီကနေပစ်လိုက်တဲ့လက်နက်ကြီးအခုထိပါပဲတိုက်ပွဲတွေဖြစ်ပွားခြင်းမရှိပါဘူးအာရှလမ်းမှာရှိတဲ့ခလျာတက်ရင်ကပစ်နေတာအကြမ်းဖက်စစ်ကောင်စီတွေပစ်တဲ့လက်နက်ကြီးထိမှန်ပြီးပြည်သူတဦးသေဆုံးတယ်မတ်လ6ရက်နေ့ကစတင်ကမြောက်ရီမြို့ပြည်နေရအများပြားတွင်အကြမ်းဖက်စစ်တပ်ကခံစစ်ပြင်ဆင်နေပြီးမြို့ပြင်ပတ်လည်ရှိလူနေရပ်ကွက်များတွင်ကရုတ်ချင်းများတူကကင်းပုံးများချထားကြောင်းသိရသည်ထို့ပြင်မြောက်ရီမြို့ပေါ်ရှိအမှတ်3ရပ်ကွက်နှင့်အမှတ်4ရပ်ကွက်များတွင်အကြမ်းဖက်စစ်ကောင်စီတပ်နှင့်ရပ်ကွက်အုပ်ချုပ်ရေးမှူးများကစစ်မှုထမ်းရန်စစ်ကား3စီးဖြင့်တအိမ်တက်တအိမ်ဆင်း၍လိုက်ကောင်းလျက်ရှိကြောင်းသိရှိရသည်စစ်မှုထမ်းဖို့မြောက်ရီမြို့အမှတ်3ရပ်ကွက်နှင့်အမှတ်4ရပ်ကွက်ထဲမှလူစည်ရင်းလိုက်ကောက်နေပါသည်မင်းကမြောက်ရီမျိုးအမှတ်3ကျွန်းတော်ရက်ွက်ထဲအုတ်ကြီးအပါဝင်ကျန်းဖက်စစ်ကောင်စီဘုံမှုအဆင့်ရှိသူတွေလည်းပါတယ်အကျန်းဖက်စစ်ကောင်စီစစ်ကား3စီးနဲ့တအိမ်တက်တအိမ်စင်းလူစည်ရင်းလိုက်ကောက်နေတယ်ဟုဒေသပြည်သူတဦးကပြောဆိုသည်မွန်ပြည်နယ်တွင်ထိုလအတွင်းနေရဲစွန့်ခွာထွက်ပြေးနေရသူ3000ခန့်ရှိနေပြီးဗီလေးမြို့နယ်ဝင်းတာပန်ကျေးရွာအတွင်အကြမ်းဖက်စစ်ကောင်စီနှင့်တော်လန်ရေးတပ်ဖွဲ့များ၏နှစ်ဖက်တိုက်ပွဲအကြာစစ်တပ်လေကြောင်းနှင့်လက်နက်ကြီး3ပစ်ခတ်သဖြင့်ထွက်ပြေးတိမ်းရှောင်ရသူ2000ကျော်ရှိနေသည်ဟုမွန်ပြည်ဖက်ဒရယ်ကောင်စီကဆိုသည်မွန်ပြည်နယ်တွင်အကြမ်းဖက်စစ်ကောင်စီတပ်၏လက်နက်ကြီးနှင့်လေကြောင်း3တိုက်ခိုက်မှုများကြောင့်မျိုးသမီးနှင့်ဦးအပါဝင်အရက်သားပြည်သူ30ကျော်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းမွန်ပြည်ဖက်ဒရယ်ကောင်စီကယမန်နေ့တွင်သတင်းထုတ်ပြန်သည်ထို့အတူမွန်ပြည်နယ်အတွင်းရှိမျိုးပေါ်ရက်ွက်များတွင်လည်းစစ်တပ်၏စစ်မှုထမ်းဥပဒေထွက်ပေါ်လာပြီးနောက်ပိုင်းလမ်းသွားလူငယ်များအားဖမ်းဆီးငွေညစ်ချိန်6ချင်းတို့လုံဆောင်နေသဖြင့်မျိုးပြလူနေမှုဘဝလည်းလုံခြုံမှုမရှိကြောင်းဒေတာတွင်သတင်းအရင်းအမြစ်များအရသိရသည်လူခွင့်ရေချိုးဖောက်ခံနေရမှုများနှင့်ပတ်သက်၍စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းဒေတာတော်တော်များများမှတော်လန်ရေးအဖွဲ့အစည်းတွေကပြန်လည်တိုက်ခိုက်တာတွေစစ်အာဏာရှင်တိုက်ဖျက်ရေးမှပါဝင်လာတာတွေ့တော့ဒေတာခံပြည်သူတွေကတော်လန်ရေးအဖွဲ့တွေကိုမထောက်ခံရရအောင်ဖြက်လေးဖြက်ပုံစံမျိုးနဲ့ရည်ရွယ်ချက်ရှိရှိပြည်သူလူထုကိုချင်းချောက်တက်ဖြက်တာဖြစ်တယ်လို့ကျွန်တော်မြင်နေခုသုံးသက်သည်
Kula Tamaka Lukun Yisaya Mahaminji Gale Anna Dendi Naupai Jan Pasek Gongsi Ga Nyama Bidu Nya Apo Lukun Yichu Pong Ne Mune Bata Yui Bibi Saya Yazwitiya Yungdu Rebyang Yen Chepa Wendi Eche Nga Chepa Siyin Kansa A Bige Di Nithong Nese Tong Kune Satema La Vanga Bilo Kedi Lukun Yini Lagandu Dendun Jan Pasek Gongsi Ga Ye Mune Bili Mune Ne Mungi Ne Dwinshi Chado Jewa Mya Du Lennaji Daikai Mujao Thikai Danya Yashi Gedo Bidu Iye Dweka Bu Mya Bi Lennaji Apa Wain Lijao Ma Daikai Mujao Dan Piu Ziyan Ne Jai Meyo Miu Neru Ma Miu Dami Na U Atat De Song Di Ati Chipwa Ghe Di Hu Mungi Padre Gongsi Topian Biyo So Mu Aya Diya Di Adika Denshaw Yara Ga Wenda Ban Osu Ba Daibwe Re Le Akku Ti Sepchen Ne Re Sijang Le Thu Ne Re Jong Long Yua Ban Ma Le Bikai Mujao Da Chore Trapye Ya Re Inbyan Lumiya Devu, Nao Song Jaya Ra Soyin, Yua Dhaari Dengshang Le Niya Gu Rang Sijang Le Thu Re, Lenna Jiri Bielu, Da Niya Ga Ni, Nao Da Niya Gu Shui Niya Re Dabo Miu Shi Re, Hu, Mungi Padre Gongsi Ocho Yi Komedi Okata Naimun Sa Inga Pyo Di. Kayin Miuta Si Yong Ge Enyu Okata Hang Bojo Ji So Mu Du Se Bu Ne, Kagwe Ye Thana Mu Hang, Bro So Yo Ja Khe No Gu, Ke Enyu Pa An Khe Ay Ma, U Sang Bi, Acha Kayin Lenna Gai Mya Bu Wang Pa Wen Yue, Pa An Khe Ay Dem Ha, Kunan Ne Mye Bang Jong Miu Ne Bita Kha Ji Yua Rin, February La, Kunan Yen Ne Rin, Gong Piu Bue Piu Lo Jin Ba Bi Ghe Di Hu, Di Ya Di. Ladu Bi Ghe Di Ne, Ogo Ne Se Gu Yen Ni Ga Le, Okata Hong Bojo Jizo Mu Du Se Bu Ne Du Palaya Kayan Okata Pitu Pado So Shui Mang Lu Ao Papya Ji Yua Mingla Dekban Pong No Ji Jiao Nai Nienjian Ye Suan Sang Ye Su Gong Piu Chi Nien Bue Piu Lo Khe Di Di Thu Bien Da San Ya Gong Song Di Di Ne Bada Ye Gong Song Chou Ma Amma Zaga Mya Biyo Ja Khe Bi Thu Du Biyo So Ya Rin Di Ga A Pien Leshi Pari Baka Apo Lanna Gai Ni Lan Pien Pien Shin Jin Ta Nangan Ye Zabwe Wan Pien Pien Shin Di Ni Lan Gu Lu Du Mya Ma Taukan Beyan, Adika Taitong Pyo So Ghe Di Hu, Pawen Tayao Khe Di, Amima Po Lo Du, De Da Khan Lunghe Da U Ga. Take Leza Gong Piu Thai De Gong Song Nui Gu, Gong Piu Bira Miu So Yin O, Da Ga Gong Ne Sen La Da Khu Ba, Da Be Me, Akan Na Da Xiao Rong Pyo Doa Ra Re Ma, Jama Khan Sa Mi Da Lao Ga, Lu Du Gu, Denji Nien Jian Ye Gu, Thai Ne. Take Lo Du Nya Ga, Simien Na Puen Dai Khai Ni, Nao Ma Taukan Bu Pyo Doa Ra, KNU Dolan Ye Gu Ka La Shi Ja Ba Wen Ghe Bi Dolan Ye Pa Ghen Da U Ane Phe Ati Ma Piu Yue Yaku Lo Gong Piu Bue Gu Piu Lo Bi Ya Jin Phe Chang Akhan Na Gu U Sang Ba Wen Du Pa An Khe Yai Yi Da Wen Shi Du Pru No Shi Wa Ga Yaku Lo Piu Di Okata Ji Ga Dolan Ye Gu Ne Pao Mya Swa Ba Wen La Ghe Du Le Phe De Di Lo Gong Piu Ya Re Cha Yue Cha Ga Le Jamaro Kayin Lu Miu Re Ma Da Ji Yue U Re Gu Dan Mo Tha Le Za Re So Re San Na Mu Na Gong Da Khu Gu Phe Se ราเล่ปาร์เรหูเปียวดีโซบากงพิวเบอแคนาโกตัสัญญาเกเอยูขยายดาวินชิตุมยาเพียงอาจารย์แพทย์ปมาสิกองสีกะควยทวัตทาดิยักษ์เนจ้าส่องเตและชิเกเยมิวดาเตมโรเพียยัดดีตัวมีอภัยกองสองปูมูจีโซชิตุปาวินเกเยมิวดาสีโยงเกเยมิวดาลุมยาวีเตมโรนิจเจียกองสีกองสองทิมูกรีซีโจพิวเกเยเตมโรดาวินชิตุมยาบาดาเอกองสองมยาเนติดาแคนลูรูตะทองโจแคนปาวินเตยเอาเคดีหูตียาดิ กงยูเขียนยาดีโอกระทำโบโจจีสมุดดูเสบุเน่ปรูโซโยจากเห็นนักอุโกเกียนและนักการเพื่อสิญญากาเล่กงยูเป็นสิญญาที่ดีเป็นตัวเกดีหูเล่แต่ยาวตุญญากาเปียวดีทบเย็นและชีจันเพ่ปมาสิกองสีโกเสียเนียดได้ใครเนี่ยดีช้าดอและนักการเพื่อสิญญากูเล่เปียเต็มดีได้เป็นมิวแต่ยาวเสียดีสกามยากูเล่เปียวสุดตัวจริงสีดลูและนักการได้เป็นมิวจากลูรูดาที่ใครเนี่ยนาเสียดีหูเล่เปียวสุดตัวเกดีหูสุวาลุงเอกาสับเปียวดี ตังมิวกะนี่เสตงยักษ์กว่าสิ่งที่เนี่ยเกี่ยนลุงมิวเนี่ยเสี่ยวมิ้วจู่ลายอย่างในทางดียักษ์กว่ามิ้วเรนอาจารย์พ่อปมาเสกองสีเด็กกะเอเซียมิ้วยาไรไรแหล่งเสี่ยนี่จีนพิจารณ์ลงจงยี่เอียอามีมาพอลูดูที่ตาแข็งมิวต์มีเจ้ากะยักษ์คู่ลูกเบียวดีโบ
ปกูไรดีตาจีตางูขยายตางูมิวเรนยักคู่ยับไปด้วยอาจารย์พับมาเสกองสีเด็กกะตะเพื่อเอียร์มีอาบยาเพียเนียมีอากูเอเซียมีอาไรไรเลนเสเซมูลสองนี้จังดีตาขันมีอากาเปียวดีเอเยกวดด้วยกะกินด้วยมีอะไรสเปเชียลลาราเลมีอาจีเบเอริเยกวดด้วยยักคู่ไปด้วยมาเนียไรอาจารย์พับมาเสกเด็กกะเอียร์มีอาเพียเนเอเซียนลาเสนีเร สิ่งนี้นั้นไม่ใช่เป็นลูกไม่ใช่เลยลูกก็ไปตัวรับบาลูตาเป็นยาอย่างนี้ละก็สักตัวไม่ได้อยู่ตัวจ่าเลยเอ็งอาสูบสิเด็กหูตียาดีทุกปีใจเว็บพี่ป้อมมุ่งจะมองเลยตัวเธอไม่ลงแต่นางเสียจีเนี่ยยิ่งด่าสีสาดีดีตาเขมียาต้องมีตัวนายเอาเดินสองตัวมีสิบียักคู่ลูกเอเซียมียาวิ่งเอาเสเซมุ่งมีจังสิบีสองมีเนี่ยเพียงเลยส่วนใหญ่จะเล่นยาจังดีตาเขมียากับเบียวดี ลาดูเอเซียมีสิเซมูลสองนี้ดีเพียงต่างหูมิวสิอาจารย์พับมาสิกองสิเซเซย์เกี่ยมยาเรนเช่นตัวลาดีที่ตาเขียนยาดามยาโกเซเซมีมียงกาพันสิหูมียาพิโลโตจังที่ตาเขียนยามาเช่นตัวลายเอ็นส่วนใหญ่จะยาจังเลยที่ตาเขียนยากาสูดีต่างหูมิวอันนี้สิทงบุยาดาเจ้ากา เอเซียนไลน์เซเซียเรนสเตย์เอเจนเพิ่มมาสิกองสีแค่โอโชยมูเนียเอมูมียาปาวเวย์เอียมียาพิเศษเซเซจินพิบีสิ่งที่บอกกันดีเหยื่อโอโชยมูโอโชดีเอเซียนไลน์เซเซมีกูปีดูมียาจูเดนตีเปมูมียาพิโลเปจังเลยตังมูมิโอดีตาเขมียากับเบียวดีก็เช่นลุลัยเดมโรเน่มหาไม่ผู้บังเดมียากะเอเจนเพิ่มสิกองสีเดสแคนส์เมลล่าคนในยุโรปทูสิสเซนไตไคเคียยันนี่วันเช่นนี้สแคนกูคูที่ติงทาบีพิจังสิ่งที่ดีมีกับเบียวดีก็เช่นลุลัยเดมโรทานาโจไลน์จานี้ไว้หมอมิโอเ
ကျန်းဖတ်စစ်ကောင်စီတက်ရင်ခမရတုံးရနှစ်ဆယ်တက်ဆက်လက်ထိုးစစ်ဆင်နေစေဖြစ်သည်ဟုအတိပေးသည်။ကချင်လူလည်ရေးတက်မတော်နှင့်မဟာမိတ်ပူးပေါင်းတက်များတင်ရသည့်တက်စခန်းတုံးခုရရဲစခန်းတုံးခုတင်ပိုက်လိုက်တောင်တက်မဟာငါးနေမြေတဲမှာတော့ဒီနေ့တက်စခန်း၆ခုလောက်တင်ပိုက်နိုင်နေဟုစစ်ရေးတရင်ရင်းမြစ်ကပြောသည်။ထို့ပြင်ဝိုင်းမော်မြို့နယ်ရွှေညောင်ပင်အကျန်းဖတ်စစ်ကောင်စီတက်ရင်ခမရ
ဒီမြာရရှိထားပြီးအသေးစိတ်အခြေအနေများစုံစမ်းနေစေဖြစ်သည်